Miss Chloe မြန်မာပြိုင်ပွဲဝင်ဖို့နှစ်ပတ်လောက်လိုမှာအလားမဲ့ကျူးဆန်တာကိုရှင်းပြဝင့်မပေးတော့ဘဲ Crown တင်လိုက်ပြီးလို့ Organization ရဲ့ National Director ဒေါ်လာနှုထွန်းကကြေညာခဲ့ပြီးနောက်တည့်ရက်ဇူလိုင်25မှာကျူးဆန်တာကသူ့ရည်မှန်းချက်တွေရိုက်ချိုးခံလိုက်ရတယ်လို့ဖြစ်ခဲ့ရပြီလို့ဆိုပါတယ်။ကျူးဆန်တာဘာလို့စီကံချိုးဖောက်ခဲ့တာလဲ။ဒေါ်လာနှုထွန်းရဲ့ Organization ကလွယ်လို့အခြား Miss Organization အဖွဲ့တွေနဲ့မဆက်သွယ်ရဘူးဆိုတဲ့စီကံချက်ကိုချိုးဖောက်ပြီး Miss Greenland မြန်မာနဲ့ဆက်သွယ်ခဲ့တဲ့အပြင် အဖွဲ့အစည်းနှစ်ခုကြားထင်မြင်လွဲမအောင်လုပ်ခဲ့တာကြောင့် Miss Chloe မြန်မာတရဖူကိုတင်ခံလိုက်ရပြီးအဇာပိုင်ချမ်းမှာရှင်ပြန်ရမယ့်ပွဲကိုလည်းကူစားပြုသွားရောက်နိုင်တော့မှာမဟုတ်ပါဘူး။သူ့အနေနဲ့ National Director ဒေါ်လာနှုထွန်းနဲ့ကွန်ဟန်ဆိုလတ်တို့ကြားမှာခလောက်ဆန်တာမလုပ်ခဲ့ပါဘူးလို့သတင်းမီဒီယာတွေကိုပက်ရိုက်ဟိုတယ်မှာရှင်းလင်းပြောဆိုခဲ့ပြီးဒေါ်လာနှုထွန်းနဲ့ချုပ်ဆိုဖို့ရှိတဲ့စာချုပ်ကိုမချုပ်ဘဲပြိုင်ပွဲအတွက်ပြင်ဆင်အားခဲ့ထားခြင်းအခုလို Crown တင်ခံလိုက်ရပြီလို့ကြားလိုက်တဲ့အချိန်မှာအရမ်းမဲ့ဝမ်းနဲ့ကြေးရတယ်လို့ကျူးဆန်တာကပြောပါဗျ။ Miss Greenland မြန်မာ organization ရဲ့ national director ကိုဟန်ဇော်လက်က ပြိုင်ပွဲဝင်မဲ့အလှမယ်တွေရရှိထားတဲ့အခွင့်အရေးတွေကိုမဆုံးရှုံးစေချင်သလိုအရေးမကြီးတဲ့ကိစ္စတွေအရေးတကြီးလုပ်နေရင်ပြည်သူတွေကြားမှာဒီရှုပ်ရှင်းတွေကြောင့်စိတ်ပျက်သွားနိုင်တယ်လို့ပြောပါဗျာ။ အလာမေရီကို Crown ပြန်သိမ်းတဲ့ကိစ္စဟာအသေးအဖွဲဖြစ်ပြီးဒီလိုကိစ္စမျိုးတွေဟာပြည်သူတွေကြားမှာနားလည်မှုလွဲစေနိုင်တာကြောင့် National Director တွေကကုတောင်ဝင်ကိုတီးပြီးပြဿနာမပေါ်အောင်လှုပ်ဆောင်ရမယ်လို့လည်းကိုဟန်ဇော်လက်ကဆိုပါတယ်။ဒါပေမဲ့ကိုဟန်ဇော်လက် National Director ဖြစ်တောင်ဝင်ယူထားတဲ့အဖွဲ့ဒီမှာလဲ Miss Super Nation မြန်မာနဲ့Miss Grand မြန်မာတရဖူစုရခင်းဝင်းဝါနဲ့ထားထက်ထက်တို့ကိုစီကံမလိုက်နိုင်လို့ဒီနှစ်မှာ Crown ရမယ်သူတွေကို လွှဲပြောင်းခွင့်မပေးတော့ဘူးလို့ဆိုပါတယ်။2014တွင် Crown ရမယ်သူတွေကို 2013မှာ Crown ရသူတွေလွှဲခွင့်မရှိဘူးဆိုတာပြန်လည်သိယူခြင်းဟုတ်မဟုတ်ရှင်းရှင်းလင်းလင်းမပြောခဲ့ပါဘူး။